စိမ့်တက်ငါအိမ်ပြန်လာတော့ငါမရှိတော့ငွေထားတဲ့ခွေကငါ့ကိုဟောင်းတယ်ငါအိမ်သုံးရုပ်ပစ္စည်းတွေငါ့ကိုစိမ့်လို့ငါတိန်းခဲ့တဲ့စာအုပ်တွေလည်းမရှိတော့ဘူးအဖေကငါစစ်ဖြစ်ခဲ့တာကပြီးခဲ့တဲ့ခုနှစ်နှစ်ငါစိတ်တွေပေတေလေလွတ်ဒုက္ခတွေတုံတုံပွန့်တယ်ငါရင်ကဖွင့်ကြည့်တော့လေနှလုံးခုန်တစ်ချက်မခုန်တစ်ချက်အသက်ရှူတစ်ချက်မရှူတစ်ချက်ငါအိမ်ပြန်ခဲ့တယ်ငါအသက်ကိုငါမမီတော့ဘူးတစိမ့်နဲ့မနက်ခင်းကအော်ကြီးကျယ်နဲ့စတယ်အေးရင်မဝပဲအိယာကထတယ်ရှေ့မှာဝေယန္တာဝေယန္တာရှေ့မှာတကြိုးငါစိတ်တွေအစိုးမရချင်ဘူးလက်တကန်းစိတ်တကန်းသာကွာရဲ့ဆွတ်ဆုံထိုင်းမိုင်းတဲ့ကဘာကြီးငါ့ကိုညင်းငွေသွားအောင်ဖွင့်ရယ်အပြောက်ရှများတယ်အသွေးအသားများတယ်ငါအယံမတော့ဘူးငါဆေးလေးမတော့ဘူးရှူများရှူနေသလားပဲ။ကွန်လည်းမစားဘူး။နေရှိသမျှကြားရတယ်ပြန်ဆိုတည်း။ငါဘေးမတွေ့လို့။ကျွယ်ရသူတယောက်ရဲ့အိမ်ပြန်ခရီး။ညာကြီးပိုင်းကတွေ့စီခဲ့တယ်။ပစိန်၃မနက်မိုးလင်းတာနဲ့ကိုယ့်အသက်ကိုပြန်ဆန်းနေရ။လက်ဖက်ရည်တစ်ခွက်ရဖို့ကိုယ်ကြမ်းတမ်းမှုကိုပြရ။စပွဲတော့ကခေါ်မကြအောင်မကြ။ဟဲ့ကောင်ဒီမှာမီးတေနေပြီ။ဘဝတွေတစ်ခုမျက်နှာတွေတစ်ခုဇင်းစိတ်သားစိတ်ကုန်ခန်းနေလေ။ငါတုံလုံးချောက်ချမှုကိုဖောက်ခွဲပြစ်လိုက်တယ်။လမ်းဘေးစတိုင်ပုံနဲ့လမ်းဘေးခွေ့ချီတလုံး။ငေါဆင်းဆင်းမျက်နှာချင်းဆိုင်အခုထိစားတစောင်းမှမထည့်နိုင်သေး။ပြန်ဆိုတေးမဖြစ်တဲ့နေ့တနေ့ဟာအချင်းအစ်တလည်းမဖြစ်။ချစ်မြတ်တာမဲ့တဏ္ဍန်တလျားမှာအတန်ဆိုတာလည်းမရှိတော့ဘူး။တစိမ့်လေးနေမပွင့်ခင်ပွင့်မိတဲ့စိတ်ကူနေပွင့်တော့နောက်ဖေးရချောင်းနဲ့မျောချခဲ့ရတယ်။အိမ်ဘေးကမြေအလွတ်မှာဘာအပင်မှမဆိုင်မိခဲ့တဲ့လူလွတ်တယောက်အိမ်အမိုးကောင်းကင်အလွတ်မှာလဲစွန်တကောင်းမှာလွတ်မတင်နိုင်ခဲ့ဘူးအမှုပညာကိုခူးဆွဲ့နေရတာကတစ်ဘူးကင်ဘူးလေးနဲ့ယူသွင်းနေရသလိုအာရည်နဲ့ရေပတ်ထုတ်ရအောင်မယ်နင်းနေတယ်မီးဟတ်ထုတ်ရအောင်မယ်ရွာလမ်းမှာအစုံမှာခြေထောက်တွေမစုံနိုင်ခဲ့တော့ရေမြောကန်းတင်ခုတ်သားတစနားရင်ညာကတည်လာတယ်ဒဇိန်မှာရာဒီဥလူကအိမ်အပြင်မှာတစ်ခုအိမ်ထဲမှာတစ်ခုငါရဲ့လူအဖြစ်ကိုအမှုဖွင့်လိုက်တာမတူလဲမပြေးနိုင်မစည်းနိုင်ညီစီစီရှိလျာငါခြေတလန်းဟာငါအိမ်နဲ့ဝေးရနောက်ထပ်ငါခြေလန်းများငါဘဝနဲ့ဝေးရများဒဇိန်6အမေနဲ့သားစကားမပြတ်ဘူးလျက်စည်းအောင်တလက်လက်အတန်ပေးတယ်ဘဝနဲ့ဝေးရငေးမိသူဘဝနဲ့ဝေးရပြေးမိသူလွမ်းပေါ်ရင်ပြည့်ရင်ရှမ်းဝန်တင်နတ်တန်လူစီ26ဦးချစ်မြတ်တာအပြာကြီးရသမျှအငမ်းမရဆွဆွယူသွားပုံလေးကိုပဲအမေမှာတရရိတ်ရေးရေးရံငေးချန်ရစ်တယ်။တစိမ့်ခုနှစ်ညနေငိမ့်လာတော့စိတ်ကမငြိမ့်သေးဘူး။ကိုကောင်းမော်ကတိမ်တစဘယ်သွားရမှန်းမသိဘူးလား။အသက်အချိတ်ဆက်မှာကိုအရှိတ်ကလာချမ်းထန်းထားရသေးတယ်။လွမ်းဆွေးများနဲ့စီးစားခီးကွာဝဲကိုတွက်ချက်မိပြန်တယ်။တစိမ့်ရှစ်ရုပ်ရည်ရမီးပြတ်သွားတော့အမောင်ထဲမှာဒုံးမိတိုင်းပြီ။ကိုအိမ်မှာဘယ်နေရာပါရှိမှန်းမသိဘူး။မီးချစ်ကိုဆမ်းပြီးတော့စိတ်ကူးတစ်ချက်ပွင့်သွားတယ်။ရေစိုးဖျောင်းနိုင်အတော်လေးတဖြည်းဖြည်းထမြည်တယ်။ညဟာသွေးနဲ့ကိုသားနဲ့ကိုတစ်ခုခုလိုတာအမှန်ပဲ။အာယုံမားတော့မယ်။ရာဒီဥဒုကငါ့အသက်ကိုလှူတယ်။ငါမှာရင်ဘတ်ဒါဒန်လန်းကြီးနဲ့ဘဝနဲ့ဝေးရငေးငေးနေရဘဝနဲ့ဝေးရလွမ်းလွမ်းနေရငါ့ကိုရတဲ့အမှုပညာကြမ်းရှာရှာမှာငါအသာမဲရငါဖနက်ပါရငါအစုံနာရအဆင်မပြေတဲ့တကယ်ရှင်ငါစီလာတယ်အဆင်ပြေတဲ့တကယ်ချင်းစီငါသွားတယ်ငါတောက်တဲ့လက်ဖက်ရည်စပွဲတို့အလွတ်မရဘူးငါမတောက်တဲ့ပြန်ဆိုတေးဆိုင်ရှင်အလွတ်မရဘူးမနေ့ကနေသွင်းပြေတယ်ဝင်းနေဆိုလားငါမတွေ့ချင်အောင်ဆောင်ခဲ့တာစင်းတစဲတယောက်ယောက်ကိုစောင့်နေရတယ်လက်စာရင်တယောက်ယောက်စီသွားလိုက်ရတာဟိုအတိတ်ပဲရှိမယ်တမနာခင်းလုံးကြလာတဲ့စိတ်ကူးတွေရလေအချိုးပဲတနေခင်းလုံးလေးလံမိသမျှကလည်းခေါ်ပြောမရှိညနေဆိုရင်အလွမ်းတောင်ရောက်တောရောက်ဖြစ်အောင်မယ်လက်ဖက်ရည်တစ်ခွက်နဲ့အသက်ကိုမျှတောက်ခဲ့တဲ့တငယ်ချင်းတယောက်ကိုလည်းဒီလိုနေမျိုးမှပို့ထိခိုက်ရတိုက်ခိုက်နေတဲ့လေးတွေပါသွားလိုက်တာအခုဆိုရင်နွားဆေးလေးလေးဖွာနေမှာပဲတည့်ရနောက်ကျခဲ့သောကိုတရင်ရဝေးမြေချတငယ်ချင်းများ
过家了的大爷啊，都弄两码的码的，过电视开的提灯的老马，都弄灭掉的呀，乱送了。第一多月，一点变个个里档，都生了衰老，他妈的弄赔钱的要。我家妈也没搞上表扬么啦么的，都妈再让爸么啦乌。伢养的 AC 啊，真的也不也，还是啊少多骗的乌也。小点的啊，聊不聊，输当啊嘛呗。这多这老爹活的苦嘛嘞，没阿个多爸爸的苦太没米。今天来过，但过地门里啊，给来便宜。这是啥的？后边哪问来的的呀？个地方哪出多的？俺哈不落的没有嘞。他虽没看的拍着路，谁没看的？刘丽瑶哈转你的苦手耶，俺哈转你的苦，苦肉俺谁都没米。两杯烧蒙的烧好了后，别吃来的路，俺谁没米，谁偏别吃来呀么啦？那边也是我家菜，应该都打的也多米的蛋，那片的都对呀，把门也是。我跟上嘛，老李也不少。软的、水的、软路嘛，打好看啊，大伯。我哈给他得了 C A M F G 个啥没？这是三年。路路前提个用些表骨色棒了，人家多嘞，吃一下的葫芦，因为木个这边变家伯，没么撇开嘞，背到那么的啥耶？老太这是一头个大问没？哪里？问你的片对呢？路边送两个哩，乱水片有小开的，这是石头。都少生个哩嘛，啥都少嘛没他个不，都那样嘛，把他苦嘛没也个不，都白嘛来路的中了个没得他，没那个啦，真那个啦，轮个呢也做的苦啊啦，都比都比啊是边说话呢对了呗路，这中了个说尽说没，都啊的路边表表多的的，乱等呀得不得的，为了些过的苦啊都努比伢啦，这生意看是哈都在修的啦，今天嘛咯都啊啥嘛啦的这么家不，这生意顺利。这种做皮车人，都聊不聊皮车没？说了，也加入没？说了，对呢。俺这三年养多了嘞，对呢。你来那个过一个会变难米嘞。俺去到里啊来小妹说了几句，是为你那修路都没有弄过事，你一来嘛不聊皮了也没。啊，但是话别你也干啥了也没，不聊啥啥事嘞？说了，我的话你家外面呢，都也不喊俺奶奶。这人什么？你的牛送你们面来拿个，明天看你的，再先见我的，我不收的呢。我担心有，刚买台房我加几亿的，想你想那，别个多没没丢。我的后头了，每站的三米的三台呢，我们到了四个人围了围呀的。等你弄细细摸摸，没有烂的我晓得，我别妈妈要不，我面了我的眼睛的，我表兄弟都听的，我们最近都有点疲劳，我啥用的张表嘞？我的心里张表嘞？我也是的找人啊，不都妈妈表，给他去啊，去了呀你嘞，等你比着那等你，不哇的哭嘞，我不要我路木也将对不表嘞，我对起嘞，我对起了，我不是了。